အားလုံးချုပ်ရရင်တော့ရစောတော့ကျွန်တော်အတိအကျမသိပေမဲ့ကျွန်တော်လေးလေးကလေးနဲ့ခေါ်ပါကျွန်တော်ဖန်ဟိုက်တာမဖန်ပေးလို့ကျွန်တော်တရားဆွဲတယ်အဲ့ဒီမှာပဲကျွန်တော်သူတို့လာပြီးစကျူးကြော့ကြတဲ့အနေပြီးတော့ကျွန်တော်အကြောင်းကြားတာကတော့ပြည်သူ့ဘော်ကြီးလည်းကြောင်းကြတယ်ကောက်ပွဲရေးဘော်ကြီးလည်းကြောင်းကြတယ်နိုင်ငံတော်တိုင်ဝန်ခံပုဂ္ဂိုလ်တော်အစမ်းဆွေကြီးလည်းကျွန်တော်တိုင်ဆာဖို့တယ်လူခွဲရေးကော်မရှင်လည်းတိုင်ဆာဖို့တယ်ပြီးတော့မြို့နယ်ခင်ရိုင်တိုင်းပြီးတော့ကျွန်တော်ဘော်ကြီးချုပ်လည်းပို့တယ်ကျွန်တော်တနေတိုင်းတိုင်းဘော်ကြီးချုပ်လည်းပို့တယ်အစစ်စစ်ပဲကျွန်တော်ပို့တာပြီးတော့ကျွန်တော်ဒီလော့တော်ကိုယ်စားလှယ်လေးလည်းပို့တယ်ဒါမှခုနှစ်ချက်ဒီကျွန်တော်ဆက်ဆင်းမေးမြန်းချင်းလာပြီးတော့ဟိုပြဿနာကိုဖြေဆဲပေးတော့ကုညီဆောင်ရွက်ပေးတယ်ဆိုတာလည်းမရှိသေးပါဘူးတိုင်ပင်ကပုဂ္ဂိုလ်ကျွန်တော်တည်ပြလို့ဆိုပြီးတော့အဲ့ဘူကြီးစိုးသိမ့်နိုင်ရပဲထပ်ပြီးတရားဆွဲတယ်အမတ်ကိုလုံးခေါ်ထပ်ပို့လို့နိုင်ပို့စာကြီးတက်ရေးရဘူကြီးစိုးသိမ့်နိုင်ပဲသူကပဲထပ်ပြီးဆွဲပါတယ်ကျွန်တော်အခုတရားဆွဲခံရတာအမေတို့သားတနေ့ကြော်ကြော်လောက်ဖြစ်သွားပြီဒီကိစ္စကတရားဝင်ပုံစံခဏလေးပါလေစီရစ်သားနဲ့ဥပဒေနဲ့ညီကောက်ပဲမရှိဘူးပေါ့နော်ကျွန်တော်ခက်ခဲဖြစ်နေတာကိုကျွန်တော်ကဒေါ်အန်ဆန်းစုကြည်ကိုကျွန်တော်တည်ပြတာပေါ့အဲ့ဒါတနေ့ကြော်ကြော်အခုကနောက်ထပ်ထပ်ဆွဲတာကတော့ဟိုကတော့အခုဆိုရုပ်ချိန်နှစ်ချိန်လောက်တင်လိုက်ရောအဲ့လိုဥပဒေနဲ့အညီကောက်ွယ်မှုစနစ်ရည်သားနဲ့ကျွန်တော်ဥပဒေနဲ့အညီတရားဥပဒေစိုးမိုးရေးတရားရေးမှန်တိုင်မရိုင်းလန့်အောင်မျိုးကျွန်တော်ဟိုကနိုင်ငံတော်ဖွင့်ရထားတဲ့စကားအတိုင်းတက်တက်မတ်မတ်နဲ့လမ်းညွှန်ပြီးတကယ်နဲ့နော်နေတဲ့သူကိုဖော်ထုတ်ပြီးအမအမအဖြေစာပြီးတော့ကျွန်တော်ကိစ္စအများဆုံးဆောင်ရွက်ပေးစေချင်တယ်လို့ကျွန်တော်ဖြစ်စေပြီးပြောချင်ပါတယ်လက်ရှိတရားရုံးမှာတရားဆွဲထားတဲ့အမှုတွေလည်းပဲအမမအမဆုတ်သိပြီလို့ကျွန်တော်ရက်ဆိုင်ပြီးစစ်ချင်တယ်လို့ကျွန်တော်ပြောချင်ပါတယ်အမှုရဲ့တုံ့တက်ချက်ကိုပြောရရင်အရင်အမှုပေါ့၄လေးခွန်၄နှစ်ခွန်နဲ့ဆွဲထားတာအမှုပေါ့ဒါကတော့နောက်ဆုံးမြေစင်းကတာဝန်ရှိတဲ့သူကိုယ်တိုင်ကိုကသူဝန်ခံသွားရပြီလေဒီကိစ္စကကျူးကျော်တယ်လို့မပြောနိုင်ပါဘူးငြင်းပြီးအငင်းပွားမိပါလို့ပြောပြီးတော့တရားရုံးရဲ့အပိုင်းမပြန်တော့တာပေါ့နော်တရားကပြီးတော့နေရာမျိုးစီမံခံခွဲမှုအာဏာအရလည်းအာဏာမရှိဘဲနဲ့တိုက်တာလည်းမြည်ဖြစ်တာ။အဲ့တော့ဒါတော့တရားရုံးရဲ့ဆုံးဖြတ်ချက်ကကျွန်တော်စကားဦးမတန်းလို့ပေါ့။ဒုတိယအဲ့ဒီလိုမှကျူးကျော်ပါတယ်လို့မပေါ်သေးတဲ့အချိန်မှာဒီကျူးကျော်တယ်ဆိုတဲ့ဥစ္စာကိုဒါသုံးခွင့်မရှိဘူးလို့ကျွန်တော်ထင်တာပဲ။အဲ့ဒါကိုသုံးပြီးတော့အခုတရားရုံးမှာတရားဆွဲလာတာကြတော့တရားရုံးကဒါတကယ်တမ်းပြောရရင်လုံနိုင်တာတွေကတော့တရားရုံးမထိမဲ့မြင်မှုတော့ပြန်တရားဆွဲလို့ရတဲ့အနေထားမျိုးမှာအမှုကိုလက်ခံပေးလိုက်တယ်ဆိုတော့အဲကျွန်တော်ကတော့ဥပဒေကြောင်းညာပဲကျွန်တော်ကဆက်ပြီးတော့အဲဥပဒေမှာတရားဝင်နေပြန်ပြောရအောင်ပေါ့ဗျာဥပဒေစုံမရေးနဲ့အညီဥပဒေနဲ့အညီတရားဥပဒေစုံမရေးနဲ့ဟိုကောက်ပွဲမှုမပေးနိုင်တဲ့ဟာကိုကျွန်တော်မြင်မိတာပေါ့ဥပဒေကိုမျက်ကွယ်ပြုနိုင်တဲ့ဟာမျိုးကျွန်တော်မြင်မိတာပေါ့ပြီးတော့နောက်တစ်ခုကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ပဲကျွန်တော်အမြင်ပြောရမယ်ဆိုရင်စစ်တပ်ကကျွန်တော်ရဲ့ကိစ္စကိုနိုင်ငံရေးလို့လို့တက်တက်မဲ့ဟိုဟာအမှုကိစ္စကိုကျွန်တော်ရဲ့အမှန်တရားတွေပေါ်ပါလာမှာဆိုလို့ဆိုပြီးတော့အမှုနဲ့ထပ်ဖိအောင်ဆိုပြီးတော့ကျွန်တော်လည်းလမ်းမထူနိုင်အောင်ပေါ့အဲလိုမျိုးလေးဟိုသူတို့ရဲ့လက်ခွဲလေးဆင်ပြီးတော့ကျွန်တော်ဆွဲရလို့လည်းမြည်တယ်သူတို့နိုင်ငံရေးလို့လို့ဘာလို့လို့လဲကျွန်တော်အဆောက်ဆွဲထိုက်ပြီးဒီဟာဆွဲထားမှလည်းကျွန်တော်မြည်တယ်ပြီးတော့တိုင်ပင်ခံလို့ပုဂ္ဂိုလ်တို့စမ်းစစ်ကြည့်ထီမြင်မဲ့လောက်တဲ့ပုံစံမျိုးလည်းကျွန်တော်တားမြင်မိတာကျွန်တော်ပြောတဲ့ထမ်းကလည်းအလုံးလူတိလည်းမရပါနဲ့အဲ့ဒီထမ်းကလည်းပြန်ကြည့်လို့ရပါတယ်တက်မတော်ကုသေညွန်းနဲ့ကျွန်တော်ဘာမှလည်းမပြောထားပါဘူးကျွန်တော်ရဲ့ခက်ခဲတဲ့ကျွန်တော်ရဲ့အားနည်းချက်ပဲကျွန်တော်ဒုက္ခကိုဖြေဆဲပေးနိုင်ဖို့ပဲကျွန်တော်တည်ပြောတာကျွန်တော်တို့ရဲ့အခက်ခဲတွေကိုကျွန်တော်တို့ရဲ့အမတ်တရားတွေပေါ်ပေါက်ဖို့အတွက်အောက်ကူပြီးတည်ပြတယ်မှာတကယ်ဖြေဆဲပေးနိုင်မယ်လူကျွန်တော်တို့နိုင်ငံတော်တပ်မင်းကဆိုတာတမတနဲ့ဘာမှမကွာဘူးပေါ့ဗျာအဲ့လိုလူမှဒီထပ်ဖို့တက်အောင်နေလို့ဒီလိုမျိုးလုပ်ပြီးတင်ပြတယ်ဆိုတော့ကျွန်တော်တို့တင်ပြတာဘူးပဲဟိုတိုင်ပင်ခံကသူလာလို့တင်ပြတယ်ပေါ့နော်ကျွန်တော်တို့သူလာတကယ်ကျွန်တော်အမြင်ပြပြရတော့အတိုင်ပင်ခံဗိတ်ခီးစင်လာလို့ပဲကျွန်တော်ကတင်ပြတာသူလာလို့ပဲကျွန်တော်တင်ပြလို့တရားစွမ်းခံရတယ်လို့ပဲကျွန်တော်မြင်တာပေါ့ဒါအဲ့တော့တိုင်ပင်ခံလို့ခီးစင်လာဟိုတိုင်ပင်ခံလို့ခီးစင်လာတဲ့အချိန်မှာကျွန်တော်တို့ PIU ဘော်ကြီးဘုချုပ်ကျုံစင်ပါတယ်ပြီးတော့တိုင်ကျွန်တော်နယ်လုံဝန်ကြီးပါတယ်ပြည်တော်စုဘော်ကြီးတွေလည်းပါမှာပေါ့အဲ့တော့ပါတဲ့အချိန်မှာကျွန်တော်တင်ပြတာသူတို့လေအဲဒေါ်ဆန်းစီတယောက်တည်းကျွန်တော်ပြောတာမှာခုနပြည်ထောင်ရေးဝန်ကြီးဗိုလ်ချုပ်ကျော်စိန်လေးပါကျွန်တော်အားလုံးပြောလိုက်သူတို့အားလုံးမလေးစားရရောက်သွားတာကျွန်တော်ပြောချင်တာသူတို့ကတကယ်အကြီးအကဲနေတကယ်ဖြည့်ဆည်းပေးနိုင်တဲ့လူကလာထိုင်ပြီးဖြည့်ဆည်းပေးဖို့ပြဿနာတစ်ခုအဖြေစားတဲ့အချိန်မှာသူတို့ကတော့အခွင့်အကောင်းယူကျွန်တော်နားထောင်ပြီးအဲ့ဒီဖြစ်တဲ့ဆိုပြီးပုံမှန်ကရင်ထပ်တက်ပြီးတရားစွဲနေဆိုတော့ဒါကျွန်တော်တဲ့အကြီးအကဲတွေ
မထင်မြင်မဲ့လောက်တာသူတို့ကလောက်တာပေါ့ဒီတန့်ရင်းကလောက်တာပေါ့အမှန်ကိုယ်တော်ထားပဲတန့်ရင်းကလောက်တာပဲဖြစ်မယ်ကျွန်တော်ကတော့သူတို့တန့်ရင်းလောက်တာမဟုတ်